မင်္ဂလာပါရှမ်းပြည်နယ်ရွာငယ်မြို့အနီးမှာရှိတဲ့ပန်းလောင်မြစ်ရဲ့တဘာဝအလှတရားတွေကို Go Lifestyle နဲ့အတူခန်းစားကြည့်ရအောင်ကုမဲမြို့ရင်းကနေကင်းနားဆယ်သူ -10 ဆိုတဲ့လမ်းကျိုးလေးကိုစပြီးတော့ချိုးဝင်ရပါမယ်လမ်းကျိုးလေးကိုဖြည်းဖြည်းချင်းမောင်းဝင်လာပြီးတော့ဘေးတစ်ဖက်တစ်ချက်မှာရွာငယ်လေးတွေရှိတယ်အဲ့ဒီရွာငယ်လေးတွေကိုဖြတ်ပြီးတော့14မိုင်ခန့်ကားမောင်းလို့ရှိရင်အခုပြထားတဲ့ပန်းလောင် Eco Lounge ဆိုတဲ့ကားရန်နာရစခန်းကိုရောက်ရှိပါမယ်ညဤတဲခိုဖို့အတွက်တဲခိုရဲ့စခန်းကိုကြိုတင်ပြီးဖုန်းဆက်ထားပါမယ်အဲ့ဒီအခါမှာအခုလိုပဲဆက်လီနဲ့လာကြပါတယ်ဒီမြစ်ကြောင်းတစ်လျှောက်ကိုဒီဆက်လီနဲ့15မိနစ်ခန့်မောင်းပြီးရင်တော့တဲခိုရစခန်းကိုရောက်ပါမယ်ဒီဆက်လီစီးနေတဲ့တစ်လျှောက်မှာအလွန်လှပတဲ့ပန်းလောင်မြစ်ရဲ့သဘာဝအလှတရားတွေကိုအခုလိုပဲမြင်တွေ့နိုင်မှာဖြစ်ပါတယ်ပန်းလောင်မြစ်ဟာမန္တလေးတိုင်းဒေသကြီးတာစီမြို့နယ်ရင်းမာပင်အနောက်မြောက်ဖက်ဖျားငါးစုရွာအရှိတ်ဘက်4မိုင်လောက်ကစပြီးတော့မြစ်ဖြားခံခဲ့ပြီးစုစုပေါင်းအလျားမိုင်120ခန့်ရှိလျားပါတယ်အနောက်မှအရှိတ်သို့အနှဲငယ်စီးဆင်းပြီးကြက်စခန်းရွာမှာမြောက်ဖက်ကိုစီးဆင်းသွားပါတယ်ရှမ်းပြည်နယ်ရွာငယ်မြို့နယ်မင်းပလောင်ရွာနဲ့ရဲရွာအနီးမှာအနောက်ဘက်ကနေပြီးတော့မြောက်ဘက်ကိုစီးဆင်းသွားတယ်ပြတလင်းကူတဘာဝဘေးမဲ့တော့ကလည်းပန်းလောင်မြစ်ရဲ့အရှိတ်ဘက်မှာတည်ရှိပါတယ်ပန်းလောင်မြစ်ကိုအကြောင်းပြုပြီးတော့ကင်းနားဆယ်ဖြစ်ပေါ်လာတယ်ပန်းလောင်မြစ်ဟာတဒါဦးလေးစိတ်ရဲ့အရှိတ်တောင်ဘက်ကျောက်ဆယ်မြို့အနောက်တောင်ဘက်မှာရှိတဲ့စမုံမြစ်ကိုကြိုတင်စီးဝင်ပြီးတော့တဒါဦးအင်းဝအနီးမှာမြင့်ငယ်မြစ်အတွင်းကိုစီးဝင်ပါတယ်ပန်းလောင်မြစ်ပေါ်မှာကင်းနားရေလောင်တမန်နဲ့ရေလွှဲဆယ်3ခုတည်ရှိပါတယ်တဘာဝအလှတရားတွေကိုတွေ့မြင်ရတယ်လို့ပဲမိမိတို့တဲခိုတဲ့နေရာရောက်တဲ့အခါမှာလေညီငယ်ညီမတွေဟာဒီဧည့်သည်တွေကိုအဆအဆအရာရာဂရုစိုက်ပါတယ်အစားအသောက်မှာဆိုရင်လေမနေ့နေ့ည3နှစ်စလုံးမှာဟင်းမျိုးစုံကိုအရသာမတူအောင်ချက်ပြုတ်ထားပြီးတော့ထမင်းစားပြီးတဲ့အခါမှာလေအလွန်လက်ဆက်တဲ့အသီးနှံတွေနဲ့အတူအရသာရှိရှိစားသုံးခဲ့ရပါတယ်မြစ်ကမ်းတစ်ဘေးကကုန်းမြင့်ပေါ်မှာတိဆောက်ထားတဲ့ဝါးချီတန်းရှည်အိမ်လေးပေါ်မှာတန်ကလေးတွေပြင်ဆင်ပေးထားတယ်မအိတ်ခင်မှာလေဒီခြေတန်းရှည်အိမ်လေးပေါ်ကနေပြီးတော့မှတဘာဝအလှတွေကိုခန်းစားပြီးတော့ကြည့်ရှုနိုင်ပါတယ်ညအိတ်တဲ့အခါတဘာဝအတိုင်းစီးဆင်းလာတဲ့တောင်ကျချောင်းရည်တန်လေးကိုနားထောင်ပြီးအိပ်ရတာလေဒီပန်းလောင် Eco Lounge Trip ရဲ့အနှစ်သာရတစ်ခုဖြစ်ပါတယ်ပန်းလောင် Eco Lounge Trip ကိုလာဖို့တဲ့သူတိုင်းမမေ့နိုင်တဲ့နောက်ထပ်အရာတစ်ခုကတော့အမောပြေတောက်ရတဲ့ရှားဆောင်လက်ပတ်နဲ့တံမြသီးဖြော်ရည်လေးပဲဖြစ်ပါတယ်စိမ့်ဆူနေတဲ့တစ်တော်မြင်မာတဲ့တောင်တန်းရေတခွန်တွေလှပတဲ့ပန်းလောင်မြစ်ကိုနောက်ခံထားပြီးဓာတ်ပုံတွေအများကြီးရိုက်လို့ရတယ်လို့တဘာဝအလှတွေနဲ့အတူစိတ်အပန်းပြေစေဖို့တငယ်ချင်းတွေစုပြီးပဲဖြစ်ဖြစ်မိသားစုတွေလိုက်ပဲဖြစ်ဖြစ်သွားရောက်လက်ပတ်တဲ့နေရာလေးတစ်ခုဖြစ်တယ်လို့အကြံပေးချင်ပါတယ်အနီးနားရေတခွန်တွေကိုသွားရောက်လက်ပတ်တဲ့အကြောင်းကိုတော့ပန်းလောင် Eco Lounge Trip ဒုတိယပိုင်းအနေနဲ့ဆက်လက်တင်ပြပါမယ်တဲခိုရနေရာကိုအရောက်သွားဖို့ဆက်လက်စီးရင်ပန်းလောင်မြစ်ရဲ့တဘာဝအလှတရားတွေကိုအခုလိုပဲတင်ပြလိုက်ပါတယ်ကျေးဇူးတင်ပါတယ်